လုံးပဲမင်္ဂလာပါ Myan Crypto ကရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ် Crypto Lady တွေအတွက် PKY ရဲ့ Blockchain for Heart Season နဲ့အတူ Data ဆိုင်ရာငွေချေးထုတ်ခွင့်ပေးဖို့ Argentina သမ္မတစဉ်းစားပေးမဲ့သတင်းတွေကိုတင်ဆက်ပေးသွားကြပါတယ်ကျွန်တော်ကတော့အစီအစဉ်တင်ဆက်သူ Admin ခုဖြစ်ပါတယ်ခင်ဗျာပထမတစ်ပုတ်အနေနဲ့ Crypto Lady တွေအတွက် PKY ရဲ့ Blockchain for Heart Season ကိုတင်ဆက်ပေးကြပါတယ် PKY Exchange ဟာအမျိုးသမီးတွေဥဆောင်တဲ့Web3 startup တွေအတွက် marketing way dollar 10 million သုံးဆွဲသွားဖို့ရာထားကြောင်းကြေညာလာပါတယ်။ဒီ SCSN ကို The Blockchain for Heart Initiative လို့နာမည်ပေးထားပြီးတော့ Women and Blockchain Summit တခုလည်းလုပ်သွားမှာဖြစ်တယ်လို့ Blockchain နယ်ပယ်ထဲမှာတူးကြုံပြောင်မြောက်တဲ့အမျိုးသမီးတွေကိုအသိအမှတ်ပြုစုပေးအပ်သွားမှာဖြစ်ကြောင်းသိရပါတယ်။ Blockchain for Heart Program အတွက် Industry Leader တွေကိုလည်း Ambassador အဖြစ်ဖိတ်ခေါ်နေပြီးတော့သူတို့ကနေတဆင့်ဒီ programmer ပါဝင်သူများလာအောင်ဆွဲခေါ်ပေးရမှာဖြစ်ပါတယ်။ PKY ဟာ2023ခုနှစ်မေလအတွင်းမှာလည်းလူငယ်တွေတဲကရွက်ပုံသီးတွေကိုရွေးထုတ်ပေးနိုင်ဖို့အတွက် Blockchain for You program ကိုဒေါ်လာ10 million အသုံးပြုပြီးဖန်တီးပေးခဲ့ပါသေးတယ်။ဒီ program အတွက် PKY Academy ကနေတဆင့် course တွေနဲ့အတူတူ lecture တွေပေးတာလုပ်ရမှာဖြစ်ပြီး industry တဲမှာပညာရှင်တွေပုံများလာအောင်တွန်းတင်ပေးမှာဖြစ်ကြောင်းဆိုထားပါတယ်။ဆက်လက်ပြီးတော့ data ဆိုင်ရာငွေချေးထုတ်ခွင့်ပေးဖို့ Argentina သမ္မတစဉ်းစားပေးမဲ့တဲ့ကိုတက်ဆက်ပေးချင်ပါတယ်။ Argentina သမ္မတအသက်ဆက်ဆက် Javier Meli ကတော့ပြည်ရင်းငွေချေးကဏ္ဍနဲ့ပတ်သက်လို့အပြောင်းအလဲတွေတောက်လျှောက်လုပ်နေပါတယ်။နိုင်ငံတွင်း data တွေအနေနဲ့သူတို့ကိုယ်ပိုင်ငွေချေးပြဋ္ဌာန်းသုံးဆွဲဖို့အတွက်စူးစမ်းမှုတွေကိုကန့်သတ်သွားမှာမဟုတ်ကြောင်း Lario Cha မြို့တော်ဝင်နဲ့တွေ့ဆုံမှုမှာပြောကြားခဲ့တာပါ။ Meli သမ္မတဖြစ်ပြီးနောက်ပိုင်းမှာနှစ်ပေါင်း30ကျော်ကာလအတွင်းငွေချေးဖောင်းပွားမှုနှုန်းအမြင့်ဆုံးစံချိန်ဖြစ်နေတာကိုတုံ့ပြန်တဲ့အနေနဲ့နိုင်ငံသုံးငွေကြေးဖြစ်တဲ့ Argentina Peso ရဲ့တန်ဖိုးကိုတဝက်တိတိရှော့ချလိုက်ပြီးတော့ပြည်သူဝန်ထမ်းတွေရဲ့လာခကိုတိုးမြင့်ဖို့လိုချောင်ပြောခဲ့ပါတယ်။တစ်ဆက်တည်းမှာပဲနိုင်ငံမျိုးတော် Uno Aries အပါဝင်ဒေတာတော်တော်များများကကိုယ်ပိုင်ငွေကြေးထုတ်ဖို့အတွက်တောင်းဆိုမှုတွေကိုလည်းတောက်လျှောက်ရှိလာခဲ့ပါတယ်။လောလောဆယ်မှာတော့မေလီကဒီလိုတောက်ဆိုမှုတွေကိုစစ်သားပေးမှဖြစ်ကြောင်းပြောထားသလိုငွေပေးခြင်းမှုတွေမှာလည်းဘစ်ကွိုင်းကိုအသုံးပြုခွင့်ပေးထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒါကတော့ Myan Crypto ကရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ Cryptocurrency ကိုရောင်းလို့ Binance account တခုမရှိသေးဘူးဆိုရင် 20% fee discount ရတဲ့အခုကုတ်ကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။